အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီဘက်စာတဲတော်ဘင်ဟောစင်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောစင်းကြီးကိုနားမစင်ဘူးနော်ကျွန်တော်တို့ရဲ့မင်းသင်္ကာ channel လေးကို subscribe နေရတယ်ဥဆိုရင် subscribe နေပြီးအားပေးသွားကြပါနောက်ထပ်အချင်းမေးစေချင်တာပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကြပါခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲခုဆက်လက်ပြီးတော့ဆရာကြီးကိုဆက်လက်ကြည့်ရှုနားစင်အားပေးသွားကြပါအောင်ခင်ဗျာတနေ့ကနေ့နေ့မွေးသူအားလုံးမင်္ဂလာပါ2023 September 8ရက်ကနေ14ရက်တွင်ကာလဥတီကျပြောင်းပြီးလုပ်ကံကျင်းရဲ့ကြိုးပမ်းမှုရှိပြီကိုတိုင်တွင်၎င်းကိုဝင်းကျင်နဲ့ပဲမိသားစုတွင်၎င်းပြည်ပလူမျိုးခွဲကြိုးပမ်းမှုကအထူးကောင်းတဲ့ခြံကားခန့်လဲလဲပြောင်းလဲတဲ့ကိစ္စဘာဝင်ပတ်သက်ရတဲ့အမေဖွားတော်ကျမိုင်နေနဲ့ခြူကြမယ်နေရာပြောင်းရွှေ့နဲ့တိုးတက်မှုတွေထူးခြားစွာကောင်းတဲ့ကာလဖြစ်တယ်။ကြံ့ကြံ့မှုဒီမှာလည်းပြန်လည်ဆင်ပြေခြင်းနဲ့အတိုက်ခံအလုံးကိုကျော်လွှားနိုင်ခြင်းတွေကိုကြုံမယ်။ရှေ့ရနေ့ကကောင်းသောပြောင်းလဲနဲ့တိုးတက်မှုကောင်းခြင်းခံပွဲတယ်။ကိုယ့်ရနေ့ကအရာရာဆင်ပြေခြင်းကံကောင်းခြင်းရှိမယ်ဒီပြင်ကိုယ့်စနေနေ့ရဖြစ်တဲ့မြမာလကိုယ့်ရနေ့နဲ့စနေနေ့နဲ့တိုက်ဆိုင်တဲ့နေ့ဖြစ်တဲ့အတွက်ထူးခြားတဲ့အာနိသင်သေတိခေါ်အောင်တဲ့ကောင်းခြင်းကုသိုလ်များလှုပ်ပါထူးခြားနိုင်တဲ့ဆယ်ရက်နေ့မှာတော့ရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့တတ်တယ်အခက်ခဲနဲ့ကြုံပြီးမှဆင်ပြေမယ်ဆက်တည့်ရက်ထူးထူးခြားခြားကောင်းတဲ့ကံခွင်လန်းပေါ်မယ်ဆယ်ရက်နေ့မှာရပိုင်ခွင့်နဲ့ပြန်လဲတောင်းဆိုရရှိနိုင်တယ်ဆက်သုံးရက်နေ့ကတော့အလုံးစုံကောင်းခြင်းနဲ့အရာရာဆင်ပြေခြင်းတွေရှိတယ်ဆယ်လေးရက်နေ့မှာရှင်ပြန်ပြီးလှုပ်တဲ့ကိစ္စမှသမျှထူးခြားစွာအောင်မြင်တိုးတက်ခြင်းကိုရရှိနိုင်မယ်ကြာသာပတင်းနေ့ဗုဒ္ဓနေ့စနေနေ့မွေးသူနေ့ကောင်းကျိုးပေးတယ်တနင်္ဂနွေနေ့တနင်္လာနေ့မွေးသူများနဲ့ပတ်သက်ပြီးစိတ်နှောင့်ရှက်တွေကြုံနိုင်တယ်တစ်ခွန်ကိုကနန်းနေ့ကြိုးပေးတဲ့ကာလဖြစ်ပါတယ်အစိမ့်ရောင်ပြာရောင်မိခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါအစိမ့်ရောင်ဖဲကြိုးစားလေးတစားအမွှေးနံသာပဲ့ပြန်းပြီးလူနဲ့ဆောင်မှာကောင်းခြင်းကံနေ့ပေါ်ထွန်းလာပါနိုင်မယ်ကျေးဇူးတင်ပါတယ်တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023 September 8ရက်ကနေ14ရက်နေ့တော်တွင်ကာလဟာကောင်းသောကာလဖြစ်တဲ့ရှင်မန်းကျအောင်မြင်မယ်ငွေကြေးလက်လာပါဥစ္စာဌာနဖွံ့ဖြိုးတိုးတက်မှုရှိမယ်အလောကံတိုးတက်ခြင်းလုပ်ငန်းကံခွင့်ရေးဖွင့်ခြင်းတွေရှိမယ်ပြိုရွယ်သူတွေစံပွင့်မယ်စီးပွားရှာသူတွေမှာအောင်မြင်တိုးတက်မှုတွေရှိမယ်ဘေးဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစံစားနေဖို့ application ကိုအသုံးပြုပြီးတော့မင်းများလက်ယုံနဲ့ကိုတိုင်ကိုကြလူတွေလာမီးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စံစားနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ရှင်းရနေရတော့အလုံးစုံကောင်းသောကံနဲ့တိုးတက်ခြင်းနဲ့ရှိနေတယ်။လောကမြအစဉ်ပြေမှုရဲ့နှစ်သာရကိုရရှိမယ်။ကိုယ့်ရနေရကိုယ့်စနေနေ့ရဖြစ်တဲ့ဘာသာရေးဆိုင်ရာဆောင်ရွက်မှုတွေအတွက်ထူးကောင်းတယ်မနာနဲ့လက်တွေ့တော့ကွာဟမယ်ဆယ်ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုလက်တွေ့သုံးချပြီးဘဝတန်လန်းပေါ်မယ်ဆက်တရက်နေ့မှာလုပ်ငန်းနှမျိုးတစ်ပြိုင်တည်းထဲလုပ်ကြအောင်မြင်မယ်ဆယ်နှစ်ရက်နေ့မှာကြပြောင်းကြပြန်ဖြစ်နေတဲ့ကိစ္စတွေပြန်လည်တက်မအောင်လုပ်ကြနိုင်ခြင်းရှိမယ်ဆယ်သုံးရက်နေ့မှာရပ်တန့်တဲ့လုပ်တွေပြန်လည်စတင်နိုင်တယ်ဆယ်လေးရက်နေ့ကတော့အခက်အခဲတွေပြဿနာတွေထိတဲ့ရင်ဆိုင်ဖြေရှင်းရခြင်းကိုကြုံတွေ့နိုင်ပါတယ်တနင်္ဂနွေနေ့တနင်္လာနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်ကြာကပတိနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်တယ်ရှစ်ခွန်ကိုကနန်းကျိုးပေးတယ်အပြာရင်ရောင်မိခိုးရောင်နက်ပြာရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအနက်ရောင်ပိုက်ဆိုင်ကိုဆောင်ရွက်ငွေကြေးကိစ္စလုပ်ငန်းကိစ္စများပြောဆိုပါအောင်မြင်သွားပါမယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023 September 8ရက်ကနေ14ရက်နေ့တွင်စိတ်ချမ်းမြေ့မယ်အလောက်ကျန်အောင်မြင်မယ်မိကောင်းဆွေကောင်းထောက်ကူရမယ်စူပေါင်းပြီးလှုပ်တဲ့လှုပ်တွေအားကြိုးပမ်းမယ်ဝေးကွာနေတဲ့သူတွေနဲ့ပြန်လည်စုံစည်းမယ်မြုပ်နှံထားတဲ့ငွေရနေအကျိုးမြတ်ရရှိမယ်ကျမရင်းနေငယ်ခြူကြမင်းအန်ရဲမရှိဘူးဘေးဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစံစားနေဖို့ application ကိုအသုံးပြုပြီးတော့မင်းများလက်ယုံနဲ့ကိုတိုင်ကိုကြလူတွေ့
လာမီးတဲ့အတွေ့အကြုံမျိုးရရှိအောင်စ조사ပေးထားတယ်။ဒါကြောင့်စံစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ရှိရနေရတော့အရာရာစင်ပြေခြင်းကံကောင်းခြင်းတွေကိုဖဏိယရှိမယ်ကိုရနေကိုစနေနေနဲ့တိုက်ဆိုင်နေဘာသာရေးဆိုင်ရာမြင့်မြတ်တဲ့ကိစ္စဆောင်ရွက်ပါခရီးကံကောင်းမယ်ဆယ်ရနေရတော့အတိုက်ခံတွေကြားတဲ့ကဖြတ်သန်းပြီးဝေကြီးကံလုပ်ငန်းစီးပွားကံကောင်းခြင်းရဲ့အနှစ်သာရကိုကြောင်းမယ်ဆက်တရနေမှာယံပတိပက္ခာတွေဖြစ်တတ်တယ်မနာနဲ့လက်တွေ့ကွာဟမယ်စနေရနေ့ကအထူးကံတက်တဲ့ကာလအောင်မြင်တဲ့ကာလတခုဖြစ်မယ်73ရနေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်74ရနေ့ကငွေကြေးလက်လာပါဥစ္စာဒနာဖွံ့ဖြိုးတိုးတက်ခြင်းကံကြမ္မာပွင့်တယ်တနင်္လာနေ့သောကြနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်ဇာတပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်165ခဏနေ့အကျိုးပေးတယ်အပြာရောင်ဒီရောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါစပယ်ပန်းမချာခဏလူ၍လိုရာဆန္ဒပြုပါအရာရာဆန္ဒပြည့်လာပါမယ်ကျေးဇူးတင်ပါဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာယံပတိပက္ခာလုံးကိုကြော်ပြီးတိုးတက်မှုရရှိမယ်။လွန်ခဲ့သောနှစ်လအတွင်းရသည့်ရတိုက်လျက်ကြံ့ကြာနေတဲ့ရပိုင်ခွင့်တွေပြန်ရမယ်။ဆိုင်းငံ့ထားတဲ့အလုပ်တွေပြန်လည်ဆောင်ရွက်နိုင်မယ်။ခီးသွွား၍အကျိုးရှိမယ်။လူမျိုးကွဲအကျိုးပေးမယ်။ရင်းနှီးသူတွေနဲ့စကားများရမယ်။ကိုယ်ပိုင်ယက်တီချက်နဲ့လောက်ခံခြင်းတို့ရဲ့ကောင်းသောအကျိုးကိုရရှိနိုင်ပါလေ။ဘီဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစမ်းစမ်းနေဖို့ application ကိုအသုံးပြုပြီးတော့မင်းများလိုက်ယူနဲ့ကိုတိုင်ကိုကြလူတွေလာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စ조사ပေးထားတယ်။ဒါကြောင့်စမ်းစမ်းနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ရှင်းရနေ့မှာရန်တိုက်ခံနေကြတဲ့ကဖြတ်သန်းရမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။လူရောင်ဒုက္ခပေးမယ်ကိုယ့်ရဲ့နေရာတော့စိတ်ချမ်းမြေ့စရာများရှိမယ်လုံးသမျှအောင်မြင်တိုးတက်ခြင်းကိုကြုံမယ်ဆယ်ရက်နေ့မှာငွေကြေးလက်လာပါဥစ္စာဒနာဖွံ့ဖြိုးမှုတိုးတက်မှုရှိမယ်ဆယ့်တရက်နေ့မှာလူရောင်ထားလို့မရဘူးတပားသူကြောင့်ကိုယ့်ရည်ရွယ်ချက်တွေနှောင့်နှေးကြံ့ကြာခြင်းတွေရှိတယ်ဆယ့်နှစ်ရက်နေ့ကတော့အရာရာစင်ပြေမှုနဲ့တိုးတက်မှုတွေဟုံးလွှမ်းနေတဲ့ကာလဖြစ်တယ်73ရက်နေ့မှာလူမျိုးကွဲအကျိုးပေးခြင်းခီးကံကောင်းခြင်းတွေရှိမယ်74ရက်နေ့ကတော့ဝေကြီးလက်လာပါအတွက်ပြောဆိုဆောင်ရွက်မှုအောင်မြင်ခြင်းရဲ့အနှစ်သာရကိုကြုံတွေ့နိုင်ပါတယ်တနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးမယ်တနင်္လာနေ့ဇာတာပတိနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်မယ်နေ့ခွန်ကိုကနန်းနေအကျိုးပေးပါလေအဖြူရောင်အစိမ်းရောင်မီးခိုးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါစက်တင်ဘာလ9ရက်နေ့ဟာကိုစနေနေတူးနေ့မြတ်ဖြစ်တယ်အဲ့ဒီနေ့မှာအိမ်မှာရှိတဲ့ဘုရားရှင်မှာပန်းသုံးဖွင့်တင်အမွေးတိုင်းသုံးတိုင်းထွန်းပြီးတော့လောရာဆန္ဒပြုပါအရာရာဆန္ဒပြည့်မြောက်ခြင်းနဲ့တိုးတက်ခြင်းကိုရရှိပါမယ်ကျေးဇူးတင်ပါတယ်ဇာတပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာ8ရက်ကနေ14ရက်နေ့တော်တွင်မှာစီမံထားတာနဲ့လက်တွေကွာဟမယ်သူတစ်ပါးပေါ်မှာယုံပြီးတွဲပြီးလုပ်တဲ့ကိစ္စတွေကနေအလွဲလွဲချော်ချော်နေဖြစ်တတ်တယ်လုပ်ငန်းအောင်နေရပြီးလုပ်ငန်းသစ်တွေစတင်ရမယ်ပေါ်ပေါက်တဲ့ခွေရည်သစ်တွေကိုလက်တွေကျိုးပေးတဲ့အဆုံးချနိုင်တဲ့နေသားဘက်ကိုဥတီချက်ပြုတ်ပြီးလောက်ခံရလိမ့်မယ်။မထင်မှန်ပဲခီးသွားလိမ့်မယ်။လူချစ်လူခင်ပေါ်များတဲ့ကာလဖြစ်မယ်။ရန်အလုံးကိုကျော်လွှားနိုင်မယ်။ဘီဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစမ်းစမ်းနေဖို့ application ကိုအသုံးပြုပြီးတော့မင်းများလိုက်ယူနဲ့ကိုယ်တိုင်ကိုယ်ကျလူတွေလာမေးတဲ့အတွေ့အကြုံမျိုးရရှိအောင်
調査ပေးထားတယ်။ဒါကြောင့်စမ်းစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ရှင်းရနေမှာရံများခြင်း၊ပြိုင်များခြင်း၊တိုက်ခတ်များခြင်းတွေနဲ့ထိတိုက်တွေ့။ကိုယ့်ရဲ့နေ့မှာကိုယ်စနေနေတူးနေမြတ်ဖြစ်တဲ့ကောင်းသောကံလေးဖွဲ့မယ်။အလှူဒါနပြုပါ။ဆယ်ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်။အတိုက်ခံနဲ့ဂျုံပြီးအဆင်ပြေမယ်။ဆက်တရက်နေ့အရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေဖန်တီးနိုင်မယ်။ဆယ်နှစ်ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရ။ဆယ်သုံးရက်နေ့စီဘောကံလုံကန်းကံတက်လန်းပေါ်မယ်ဘဝရည်မှန်းချက်အောင်မြင်မယ်ဆယ်လေးရက်နေ့မှာအရာရာအဆင်ပြေသောနေတာရှိမယ်မိကောင်းဆွေကောင်းအထောက်ကူရခြင်းဘဝကံတက်လန်းဖွင့်ခြင်းတွေကိုကြုံတွေ့နိုင်တဲ့ကာလဖြစ်ပါတယ်ဇာတ်ပတိနေ့သောက်ကြနေ့စနေနေ့မွေးသူတွေကောင်းချိုးပေးမယ်အင်္ဂါနေ့ပုထုနေ့မွေးသူတွေဒုက္ခပေးတတ်တယ်သုံးခုံကိုးကနေ့ချိုးပေးတယ်အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်ပါအနီရောင်ပန်းဝင်တို့ကိုဖျားကတ်လူပူဇော်ပြီးလိုရာကိစ္စဆောင်ရွက်ပါအလုံးစုံစင်ပြေပါမယ်ကျေးဇူးတင်ပါတယ်တောက်ချာနေပွဲသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာ6ရက်ကနေ14ရက်နေ့အတော်တွင်မှာရှင်မန်းချက်တရားမြင်မယ်ဘဝတိုးတက်မယ်ဘုလနေထာနေပုံမြင့်နဲ့နေထာတကူကိုကုပြောင်းတိုးတက်မယ်ဈာနိုင်အောင်ဆောင်းနိုင်မြောက်လှုပ်တိုင်းထုံးပေါက်နေတဲ့ကာလဖြစ်တယ်အလုတ်စီးပွားငွေကြေးရေးရာဖြားဖြားအထူးကောင်းတဲ့ပြိုရွယ်သူတွေမှာစမ်းပွင့်မယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းတိုးတက်ခြင်းကိုကြုံမယ်ထူးခြားတဲ့ကံကောင်းခြင်းတွေကိုဆက်တိုက်ရရှိမယ်ဘေးဒီမေးခြင်းတဲ့အကြောင်းတွေပေါ်လာရင်ဒီစမ်းစာနေဖို့ application ကိုအသုံးပြုပြီးတော့မင်းများလက်ယုံနဲ့ကိုတိုင်ကိုကြလူတွေလာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စမ်းစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ရှင်းရနေရရာရာဆင်ပြေတဲ့ကိုရနေကိုစနေနေနေရဖြစ်တဲ့ဘာသာရေးဆိုင်ရာကိစ္စများဆောင်ရွက်ပါရာရာကောင်းခြင်းကံပေါ်မယ်။ဆယ်ရနေမှာရန်တိုက်ခံနေတဲ့ထိတိုက်တွေ့တတ်တယ်စတရရနေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်။စတရရနေ့မှာငွေကြေးကိစ္စ၊လုပ်ငန်းကိစ္စအဆင်ပြေမယ်။အရွယ်ဝင်းနဲ့ဆက်ဆက်လုပ်တဲ့လုပ်ချိုးပေးမယ်။၁၃ရက်နေ့မှာမထင်မှတ်ပဲကြံတိုင်းအောင်ဆောင်တိုင်းမြောက်လုပ်တိုင်းထိုးပေါက်သွား။၁၄ရက်နေ့မှာရံများမယ်၊အပြိုင်များမယ်တိုက်ခတ်များခြင်းကိုကြုံမယ်။ဇာတ်ပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းချိုးပေးတယ်။တနင်္လာနေ့သောကြနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်ရှိမယ်။၃ငါခိုးကနန်းနေအကျိုးပေးတယ်အပြာရောင်ညောင်ချက်သွေးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်နိုင်တယ်ကောင်းခြင်းကံကျမာနဲ့တိုးတက်ခြင်းများရစီရန်အတွက်အညောင်ပန်းပွေဖျားတင်ပြီးအလိုရှိရာဆုတောင်းပါကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်စက်တင်ဘာ6ရက်ကနေ14ရက်နေ့တော်တွင်မှာရန်တိုက်ခံနေတဲ့ရှင်ပြည်လောက်ရမယ်။တပားသူကြောင့်ကိုယ်ရည်ပဲချက်တည်းနောက်နေ့ချက်ကြခြင်းတွေရှိတတ်တယ်။လူပေါင်းမဆုံးဖြတ်ချက်မှတတ်တယ်။စေတနာဝေဒနာဖြစ်တတ်တယ်။လူယုံထားလို့မရဘူး။ဒါပေမဲ့အတိုက်ခံတဲ့ဂျုံပြီးတိုင်းလဲထူးခြားတဲ့ကောင်းခြင်းကံကတစ်ဆက်တည်းပါလာတယ်။ဘေးဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစမ်းစာနေဖို့ application ကိုအသုံးပြုပြီးတော့မင်းများလက်ယုံနဲ့ကိုတိုင်ကိုကြလူတွေလာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စမ်းစာနေဖို့ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။ရှင်းရနေမှာအရာရာသတိရှင်ပြီးလုပ်ရမယ်။အညာဆိုးတွေကြုံမယ်။ကိုယ့်ရနေမေကောင်းဆွေကောင်းထောက်ကူရမယ်။ကိုယ်စနေနေကောင်းဖြစ်တယ်။မင်္ဂလာကိစ္စတွေအလူတန်းကိစ္စတွေဘာသာရေးကိစ္စတွေဆောင်ရွက်အဆင်ပြေမယ်။ဆယ်ရက်နေ့မှာခရီးကိစ္စအဆင်ပြေခြင်းပြောင်းလဲမှုတိုးတက်မှုတွေရမယ်။ဆတ္တရက်နေ့မှာငွေကြေးကံလက်လာပါကံကောင်းခြင်းချုပ်။ဆနေရက်နေ့ကတော့ရံများခြင်းပြိုင်များခြင်းချုပ်။ဆက်သုံးရက်နေ့မှာ
အထူးကောင်းသောကံပေါ်မှာအရာရာဆင်ပြေပဲ14ရက်နေမှာအခက်ခဲကြကဖြည့်ရှင်းပြီးတော့တိုးတက်ခြင်းနှင့်သာသာကိုရရှိမယ်နေတာတွေ့ရပါတယ်ဇာတပတိနေဗုဒ္ဓနေတောက်ချာနေမွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေနေငါနေမွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်တင်ငါကိုကနဲ့နေချိုးပေးပါတယ်အဖြူစိမ့်မိကိုရောင်တော့ကိုတုံးပြီးတော့လိုရာကိစ္စဆောင်ရွက်ပါအနီရောင်ပန်းပွင့်ဖျားတင်ပြီးလိုရာဆူတောင်းရင်ဆူတောင်းပြပါမယ်ကျေးဇူးတင်ပါတယ်ရှေးရှားပါ